အားလုံးကမင်္ဂလာပါခင်ဗျကျွန်တော်ဒီနေ့ဒီဘန်ကာလေးတစ်လုံးလာပြင်ပြအောင်မှာပဲဖြစ်ပါတယ်ခင်ဗျကျွန်တော်ဗီဒီယိုမတင်ဖြစ်တဲ့နဲ့ကြာသွားပြီနော်3-4ရက်ရှိပြီဆိုတော့ကျွန်တော်အလုပ်မပိတ်အလုပ်မအားသေးလို့ပါနော်ဒီနေ့ဆိုရင်ကျွန်တော်အလုပ်ပိတ်ပါတယ်ကျွန်တော်အလုပ်အားမပြင်ပြတာဖြစ်ပါတယ်နော်ကျွန်တော်အားလုံးပဲဒီမှာလိုက်ကြည့်ရပါအခုဆိုရင်ဒီဘန်ကာဒီကောင်ဒါကတော့ကျွန်တော်အရွက်တွေပါအကုန်လုံးကျွန်တော်ဖြုတ်ပြီးသွားပြီဖြုတ်ထားတာပေါ့နော်ဒီပိုင်ရှင်ကပေးထားတာ2ရက်ရှိပါကျွန်တော်ပြင်လို့အချိန်ရှိတယ်နော်ခုမှပဲချိန်ရှိတယ်ဆိုတော့ကျွန်တော်ပြင်ကြရဘာဖြစ်လာလဲဆိုတော့ကျွန်တော်ချက်စစ်ကြည့်ပိုင်ရှင်ပြောတာနော်ဖွင့်ပြီးတော့ဒီမှာဖောက်ဆိုပြီးတော့မိစားလေးမီးပေါက်တဲ့ပုံစံဖြစ်ပြီးတော့မလဲတော့ဘူးပေါ့နော်ကျွန်တော်ထင်တာတော့ဘာဖြစ်မလဲဆိုတော့ကျွန်တော်တစ်ချက်စမ်းကြည့်မယ်โอเคပါခုဆိုရင်ကျွန်တော်မီတာလေးနဲ့တိုင်းကြည့်ပါမယ်ကျွန်တော်လက်ကောင်းโอเคပါခုဆိုရင်ကျွန်တော်ဘာဖြစ်မလဲဆိုတော့ကျွန်တော်တစ်ချက်စမ်းကြည့်မယ်နော်မီတာနဲ့ကျွန်တော်မီတာယူပြီးတော့ဒီမှာမီတာတက်မတက်ကျွန်တော်တစ်ချက်စမ်းကြည့်မှာဖြစ်ပါတယ်နော်မီပလက်ထိုးပြီးတော့မစမ်းရဲဘူးဗျဘာဖြစ်လဲဆိုတော့short ဖြစ်ထားတယ်ဆိုတော့ short မှာကြောက်တယ်အဲကြောင့်မီတာလေးနဲ့မစမ်းမှာဖြစ်ပါတယ်แล้วပုံမှန်ပန်ကားဆိုရင်ဒီလိုပလက်ရဲ့ထိတ်ဆန်းနှစကိုမီတာလေးနဲ့တိုင်းလိုက်ပြီးဒီအုံးတန်ကိုတက်တာပေါ့နော်တကယ်လို့မတက်ဘူးဆိုရင်ဒါကဖြူပြတ်တာလားပါဘာဖြစ်တာလဲဆိုတော့ကျွန်တော်တစ်ချက်လောက်စေရမယ်နော်โอเคကျွန်တော်ခုမီတာကိုအောင်စကေည30မှာထားရမယ်နော်ဘာဖြစ်လဲကျွန်တော်တက်မတက်ပဲကြည့်မှာဖြစ်ပါတယ်ကျွန်တော်အတိအကျမတိုင်းပါဘူးโอเคမတက်လုံးဝမတက်နော်နှစ်လည်းမတက်တောင်းလည်းမတက်ပါဘူးโอเคအဲဆိုရင်ကျွန်တော်ဘယ်လိုစေရမလဲဆိုတော့ကျွန်တော်ဒီနေ့ဒီဗီဒီယိုမှာပြပေးမှာပဲဖြစ်ပါခင်ဗျာโอเคပါရင်းဆုံးကျွန်တော်ဒီအဖောင်းတွေကိုကျွန်တော်ဖျောက်ထုတ်လိုက်နော်โอเคဒီဖောင်းဒီပေါ်ကောင်ကိုကျွန်တော်ဖျောက်ထုတ်လိုက်နော်ဒီပေါ်ကောင်ဖျောက်ပြီးသွားရင်နော်ကျွန်တော်ဒီကောင်ဖယ်ထုတ်လိုက်မယ်ပြီးသွားရင်ကျွန်တော်ဒီရှေ့ကောင်လည်းဖျောက်မယ်โอเคခုဆိုရင်ကျွန်တော်ဖြောက်လို့ပြီးတော့ပြီနော်ဒါဆိုရင်ကျွန်တော်အောက်ဘက်မှာဖြောက်ဖို့လိုပါတယ်နော်ပန်ကားကိုကျွန်တော်လှည့်ချလိုက်ပန်ကားကိုလှည့်ပြီးတော့ရှင်တော့နောက်ဘက်မှာကျွန်တော်ဖြောက်ထောက်ဖြောက်ပြီးမှပွိုင်ကိုစစ်ကြည့်မှာပေါ့နော်ပွိုင်ကောင်းလားမကောင်းလားဆိုတာပြီးရင်ဒီဖုန်းကျွန်တော်ဖြောက်ထောက်ပါပြောရရင်ဒီမှာကလောက်မမြင်ရသေးဘူးเนาะဒီမှာနှစ်ထပ်ရှိဒီအောက်ထပ်ကိုလည်းကျွန်တော်ထောက်ပါမှာเนาะဒီအောက်ထပ်ကကောင်ကိုကျွန်တော်ဒီမှာဟိုလည်းအပြားလေးနဲ့ကလော်ပြီးတော့ထောက်လိုက်သူကနှစ်ဆင့်ဖြစ်နေတယ်ဒီလိုပန်ကောင်မျိုးစားတဲ့နှစ်ဆင့်ပန်ကောင်ဖြစ်โอเคညဟိုဘက်ဒီဘက်ဒီမှာသူကလစ်လေးရှိတယ်အကောင်တုံးပြီးတော့ကျွန်တော်ဒီမှာဒီမှာနောက်တစ်ထပ်နှစ်ထပ်တော့မှဒီမှာလည်းမူလီ3လုံးရှိတယ်ဒီကောင်လည်းကျွန်တော်ဖျောက်ရမယ်ပဲပါဒါဆိုရင်ကျွန်တော်ခလောက်ကိုမြင်ရပါအောက်ကခလောက်မြင်ရပြီနော်မြင်ရပြီဆိုရင်ကျွန်တော်ဒီမှာကြည့်ဒီမှာခလောက်ရှိတယ်ခလောက်ကိုကျွန်တော်တန်ရှင်းနေလောက်ပြီစီလားရေလားမသိဘူးနော်စီစုံနေတဲ့ပုံစံအဲ့တော့ဖွင့်ရနေတဲ့ short ဆိုပြီးတော့အတန်နဲ့ထွက်ခလောက်ကတော့မပြတ်ပါဘူးနော်ခလောက်ပြတ်မပြတ်ကိုကျွန်တော်ဘယ်လိုစမ်းရမလဲဆိုတော့ကျွန်တော်ရပေးမှာဖြစ်ပါတယ်โอเคကျွန်တော်မီတာလေးယူပြီးတော့အတန်နေရာကိုကျွန်တော်ထားလိုက်ပါကိုယ့်ရဲ့မီတာမျိုးစားမှာမူတည်ပြီးတော့အတန်ချက်ပေးတဲ့နေရာပေါ့နော်ကျွန်တော်အဲ့တော့တကယ်လို့ဆက်သွယ်မှုရှိတယ်ဆိုရင်ကျွန်တော်အတန်ကအောက်မှာဖြစ်ပါတယ်ဒီမှာကြည့်နံပါတ်1ကျွန်တော်နှိပ်လိုက်နော်ဒီမှာမီဂျိုဒီဘက်မီဂျိုလို့စနဲ့ဒီဘက်နံပါတ်1ဒါဆက်သွယ်မှုရှိပါတယ်ပြီးရင်နံပါတ်2ကဒီကောင်နော်ဒီကောင်လည်းကောင်းတယ်နံပါတ်3โอเคဒီကောင်လည်းကောင်းတယ်ဒီမှာကြည့်နံပါတ်3နှိပ်တိုင်းဒီနှစ်ခုကမအော်ရအောင်နော်โอเคခလောက်ကောင်းပါတယ်ဒါဆိုရင်ခလောက်တော့ကောင်းတယ်ဆိုရင်အပေါ်ကကွိုင်ကောင်းလားမကောင်းလားဘယ်လိုတိုင်းရမလဲချို့တကယ်ချင်းတွေမေးထားရှိတယ်ပေါ့နော်
ကိုကွိုင်းကောင်းမကောင်းကိုဘယ်လိုတိုင်းရမလဲဆိုတော့ကွိုင်းကောင်းမကောင်းတိုင်းပုံကကျွန်တော်ဒီမှာဒီဘက်မီဂျိုတစားနဲ့ဒီဘက်မီဂျိုတစားဒီအနီကျိုးပေါ့နော်ကျိုးဘက်ကတစ်ခုတော့ဟိုအယောင်တူချင်မှတူမှာနော်ဒါကျွန်တော်အယောင်တိကျတော့ကြည့်လို့မရအောင်ဒီအနီကျိုးကဒီအပေါ်ဘက်ခြမ်းကျိုးနော်ဒီကျိုးနဲ့ဒီနံပါတ်1ပဲဖြစ်ထိကြည့်လိုက်ပါထိကြည့်လိုက်လို့တကယ်လို့မီတာတက်တယ်ဆိုရင်ဒါကွိုင်းကောင်းပါရဲ့နော်မကြည့်โอเคကွိုင်းမတက်ဘူးလားနောက်ခဏလေး sorry ဒီမှာဟိုနေတာအောက်စကေးမှာကျွန်တော်မတင်တာတော့เนาะဒီမှာမလာဘူးလားမီတာမတက်ပါဘူးနော်မတက်ပါဘူးဒီမှာ2လည်းမတက်ပါဘူးဒီမှာ3လည်းမတက်ပါဘူးဒီကတော့ဖြူကောင်းတယ်ဆိုရင်ကွိုင်းကောင်းတယ်ဆိုရင်ဒီမှာဒီဘက်ကျိုးနဲ့ဒီဘက်ကျိုးထိလိုက်တာနဲ့ကျွန်တော်မီတာတက်ရမှာဖြစ်ပါတယ်เนาะဒါဆိုရင်ဒီပေါ်မှာတခုခုတော့လွတ်နေပြီပေါ့เนาะတကယ်လို့ဖြူပြတ်ရင်ပြတ်မယ်ဖြူမပြတ်ရင်ကျိုးလွတ်တာဖြစ်နိုင်တယ်เนาะโอเคဒါဆိုရင်ကျွန်တော်ဒီအောက်ပိုင်းကိုစစ်ကြည့်လို့ဘာမှပြဿနာမရှိဘူးခလောက်တဲ့အကောင်ဆင်ပြေရနော်ဒါဆိုရင်ကျွန်တော်အပေါ်စစ်ဖို့အပေါ်ပိုင်းပဲကြံပါမယ်နော်ကဲပါခုဆိုရင်ကျွန်တော်အပေါ်ပိုင်းကိုစစ်ဖို့အတွက်ထောင်းလိုက်မယ်နော်ပေါ်ပိုင်းမှာကဘယ်နေရာမှာလဲဆိုတော့ကဲပါကျွန်တော်ဖြုတ်ကြည့်ဖြူကဒီထဲမှာရှိရနော်ဒီထဲမှာကျွန်တော်ဖြူပြတ်မပြတ်ကျွန်တော်အရင်စစ်ကြည့်ရမယ်နော်ဖြူပြတ်တာဖြစ်နိုင်ရနော်ဆိုတော့ကျွန်တော်ဒီကောင်လည်းဖြတ်ဟိုရေလားစီရလားတော့ပြောတတ်ပါနော်ညပါနေစီလားရေလားတော့မသိဘူးကျွန်တော်အဝတ်လေးနဲ့တောက်လိုက်တာချို့တကယ်ချင်းနဲ့ဖြူးပဲနားမှာရှိလဲမသိဘူးเนาะအတွေ့အကြုံမရှိတဲ့တကယ်ချင်းနဲ့တခါမှမပြင်ဘူးတဲ့တကယ်ချင်းနဲ့ဆိုရင်ဖြူးပဲနားရှိမှတော့မသိပါဘူးဒါကတော့ချို့အောင်မေးသေးတယ်ဟို capacity ဘယ်လိုပုံစံမျိုးလဲတဲ့ဆိုတော့မသိဘူးเนาะတကယ်မသိတဲ့လူလည်းရှိတယ်เนาะဆိုတော့ကျွန်တော်တခါတည်းပြလိုက်ဒါသိပြီးသားတကယ်ချင်းတော့ကြော်ပါပေါ့เนาะမသိသေးတယ်ဒါ capacity ပါဘန်ကလည်းအားနှင်းဒီကောင်ကိုလဲကြည့်ပါဒါတော်တော်များများတော့သိပါနော် okay 1.5 capacity ဒါကတော့လုံးဝမလဲတဲ့အတွက်ကျွန်တော်ဖြူပြတ်တာမပြတ်တာခဏပဲကျွန်တော်စစ်ကြည့်ရမယ် okay so ဒီမှာဒါဆိုရင်ကျွန်တော်ဒီကောင်ကိုဖြုတ်ကြည့်ပါဒီထဲမှာကျိုးစိမ့်လေးတော့ပြတ်နေကြလားဖြူဘန်ကဖြူဆိုတာဒီအထဲမှာသူကခြေတာနော်ကျွန်တော်နီးကပ်ပြမယ်အဲ့ဒီတေးလေးကအဲ့တေးလေးကနော်ဖြူပဲအဲ့ဒါမဲအောင်လေးတော့တေးလေးဟုတ်လားမြင်ရလားမသိဘူးโอเคအဲ့ဒါဖြူပါပဲနော်ချုပ်လို့ဖြူရှာလို့မတွေ့ပါနော်အဲ့ဖြူလေးကိုကျွန်တော်စစ်ကြည့်ရပါမယ်နော်ဖြူကိုတွေ့မြင်ရဖို့အတွက်ဒီကောင်လေးကိုကျွန်တော်ဖြောက်ထုတ်ရမယ်ဒီကောင်ကိုဖြောက်ပြီးတော့ဝင်ရိုးကအောင်ကိုဖြောက်ဒါကတော့ဘန်ကာပညာလှည့်ရင်တော့ပညာလှည့်တဲ့ကောင်ပေါ့နော်ဒီကောင်မရှိရင်ဘန်ကာပညာလှည့်လို့မရဘူးโอเคဟုတ်ပြီအခုဆိုရင်ကျွန်တော်ဒီဝင်ရိုးကိုမြင်နေရပြီနော်ဝင်ရိုးမြင်နေရဝင်ရိုးဒီဘက်ဝင်ရိုးအပေါ်အောင်လှုပ်ကြည့်ပါတိတ်မလှုပ်နော်ဒီအရှိဘက်မှာလှုပ်ကြည့်တယ်တော်တော်နည်းနည်းလှုပ်နေတာတွေ့ရချောင်းတော့မသိဆိုတော့โอเคကျွန်တော်ဒီကောင်ဖွင့်ထောက်လိုက်ဒီမှာဖွင့်တဲ့ခါဒီမှာတတိထားနော်ဒီကျိုးလေးကပူတွတ်ပြီးတော့ပြတ်နေပြီဆိုတော့ကျွန်တော်ကွိုင်းပြုတ်ကြသွားရင်ကျိုးတယ်ဒီကျင်းဒီကျိုးကြီးပြတ်ထွက်သွားရင်တော့တောင်းလို့မရတော့ဆိုတော့ကျွန်တော်တို့လားဒီမှာပတ်ထားတဲ့ကျိုးတာပြုတ်ထွက်နေဆိုတော့ဒါကိုကျွန်တော်တတိထားပြီးတော့ဖြုတ်မှာဖြစ်ပါတယ်နော်နှလုံးလေးလုံးဒီမှာမူလီလေးလုံးရှိတယ်ဒီကောင်ကိုဖြောက်ပြီးရင်
ကောင်ဖြုတ်ပြီးသွားရင်ကျွန်တော်အသားလေးဆွဲထုတ်ပါနော်လိုက်သူ့လိုက်ထိုင်လေးအသားလေးဆွဲထုတ်ပါအားမကျန်းစင်နေတွေ့လားအားကျန်းဒီကောင်ကြီးကွာထွက်လာဒီထဲကကျိုးကွာထွက်လာပြတ်သွားတယ်လက်လေးနဲ့ဖိထားပါနော်တက်နိုင်ဆုံးကျွန်တော်ထိန်းပြီးတော့ထောက်ပါโอเคကပစတာကျိုးလည်းဒီချာလေးထိန်းထောက်ပါအရင်အရေးကြီးရနော်ဒီနေရာမှာအတွေ့အကြုံမရှိဘဲနဲ့ထောက်ဆိုင်ရဆွဲထောက်ရင်တော့သွားပြီပြတ်သွားပြီโอเคကျွန်တော်ဖြည်းဖြည်းဆွဲထောက်ပါထွက်ပါလေနော်ထွက်ပဲမနေပါဘူးโอเคခုစဉ်ထွက်သွားပါပြီနော်ထွက်သွားရင်ပွိုင်တော့မပြုတ်ကြအောင်ကျွန်တော်ဟိုလေးတစ်လုံးနှစ်လုံးပြန်ထိုင်ထားလိုက်နော်โอเคပွိုင်တော့မပြုတ်ကြအောင်ပြန်ထိုင်တာပါဆိုတော့ကျွန်တော်ဒီမှာဘာတွေ့ရမလဲဆိုတော့ဒီမှာဖြူအဲ့ဒီဖြူကိုကျွန်တော်စစ်မှာဖြစ်ပါတယ်ဒါလို့ဖြူပြတ်သွားတယ်ဆိုရင်ဖြူပြန်လဲထည့်လိုက်ပါနော်ဒါပါပဲဟိုချင်းကြီးကျော်အသေးလေးတော်လေးကိုသေးတယ်ဆိုတော့မကြောက်ကာကွယ်ထားလိုက်ဒီမှာသူကတအားကတ်နေနော်အော်ဒီမှာကြိုးစားနေစားပြတ်နေတယ်လို့ပဲဘယ်ကကြိုးစားဒါကျွန်တော်လောက်ပြတ်ထားတာမဟုတ်နော်ကျွတ်ထွက်သွားတာဖြစ်မယ်နော်ဆိုတော့ကျွန်တော်ဖြူကိုစစ်ကြည့်ဖြူရဲ့ဒီဘက်ချမ်းနဲ့ဘက်ချမ်းပါနော်ဖြူကကောင်းတယ်နော်ဖြူကကောင်းတယ်ဖြူကကောင်းတယ်ဒီမှာကျိုးပြတ်သွားတော့ပူပြီးတော့ပြတ်ထွက်သွားတာဒါဆိုရင်ဒီပန်ကပြန်လို့မရနိုင်တော့ဘူးနော်ဒီမှာကျိုးတစ်ချောင်းပြတ်သွားပြီကျိုးပြတ်လို့ပြန်မှလည်းမသိဘူးပြန်ဆက်ဖို့တော်တော်ခတ်သွားတယ်ဖြူမပြတ်နော်ဖြူမပြတ်ဆိုဖြူမပြတ်ဘဲနဲ့ကျိုးပြတ်ထွက်သွားတယ်အချောင်းတော့ပြတ်သွားတယ်ဟောနော်ဒီမှာဆက်ထားတဲ့ကျိုးအောင်ဒီမှာနှစ်ချောင်းအောင်ပြတ်တယ်နော်ဒါဘယ်ကပြတ်မှန်းလည်းမသိဘူးဆိုတော့ဒီကောင်ကိုဒီလိုအနေထားမှာဆိုရင်ကျွန်တော်ဒီဖြူကိုစစ်ကြည့်ပြီးတော့ဖြူဘာမှမဖြစ်ဘူးနော်ဖြူကကောင်းတယ်ဒီကျင်းနီကျိုးပြတ်သွားတော့လားသူ့အပူလုံပြီးတော့ပြတ်သွားတာအဲ့ကောင်ပြတ်သွားတဲ့အတွက်ကျွန်တော်ဒီပန်ကာကပြန်ဖို့မလွယ်တော့ပါဘူးနော်ဒါကြောင့်မို့ဒီလိုဖြစ်သွားရင်တော့ကျွန်တော်ပြန်ဖို့မလွယ်တော့ပါဘူးကျွန်တော်ဒီ coin တောင်းတစ်ခုလုံးကိုကျွန်တော်အသက်ဝယ်လဲမှရမယ်ဒါတော့ပိုင်ရှင်ပေါ်မှာပဲမူတည်တော့ပါတော့သူလဲချင်တာမလဲချင်ဘူးဆိုရင်လည်းအသက်ပဲဝယ်လိုက်ပါတော့ဒါဆိုရင်ကျွန်တော်တို့ကျွန်းနေရတဲ့သူပြန်တက်ပေးပြီးတော့ပြန်ပို့ပေးလိုက်မယ်နော်ပိုင်ရှင်ကိုပြန်ပို့ပေးလိုက်မယ်ဒီ coin တောင်းလဲရင်သူကအသက်စေးနေပါရှိတယ်အဲကြောင့်မလို့မတန်ပါဘူးနော်အသက်ပဲဝယ်လိုက်တာပါမှာလေဘယ်ဖြူတွေပါပြန်ရင်တော့လဲထည့်လို့ရအခုကအချင်းကြီးကျိုးပြတ်သွားကြလားโอเคကျွန်တော်တေချာကြည့်ဖို့လိုပါတယ်တချို့တွေကဒီလိုဖြစ်တတ်ပါနော်ဒါနဲ့ဟုတ်ကဲ့ပါဒီနေ့ဗီဒီယိုလေးကတွေ့တဲ့အတိုင်းပဲကျွန်တော်ဒီမှာချင်းကြီးကျိုးပြတ်သွားတာပေါ့နော်ဒါဆိုရင်ဒီကောင်ပြင်လို့မရတော့ပါဘူးကဲအားလုံးပဲဒီဗီဒီယိုအတွက်ဘုထုတတဆုံးတွေရတယ်ဆိုရင်ကျွန်တော်အားပေးသွားကြပါ like လေးတစ်ချောင်းတည်းတရားတစ် channel ပေါ့နော်ကျွန်တော်ဒီဘန်ကာကိုသူ့ညာသူပြန်ထည့်ပြီးသွားရင်ပိုင်ရှင်ကိုပြန်ပို့ပေးလိုက်မှာဖြစ်ပါတယ်ဗီဒီယိုရှင်းသွားမှကြောက်လို့ပြန်ထည့်တာကိုကျွန်တော်မရိုက်တော့ပါဘူးနော်အားလုံးပဲကျေးဇူးအများကြီးတင်ပါတယ်ခင်ဗျနောက်ပတ်မှာပြန်ဆောင်ကြမယ်အားလုံးဘိုင်